ငါဘယ်သွားသွားပေါ့နင့်စီကဘာမေးယူရအောင်မလားပြောဟာမို့နင်းနဲ့ငါနဲ့ချစ်သူတွေလေနင်ဘယ်သွားသွားပါလို့လို့ငါသိတင်တာပေါ့ဟာမဟုတ်ဘူးလားငါနဲ့စိတ်မချလို့ပါဟာနင့်ကိုစိတ်ဘူးလို့ပါနင့်ကိုမြင်ကြည့်လို့မဟုတ်ဘူးနော်ဘာစိတ်ဘူးကြာရှိလို့လဲဟဲ့ငါကလေးလည်းမဟုတ်အဲ့ကလေးမဟုတ်လို့ပေါ့နင်ကရမ်းလာတယ်မို့နော်လေတန်းနေပါနေကုနာဘာသူဖုန်းတော့မလိုက်စုံစမ်းနေတွေ့လားဟာနေရလေငါမယုံတင်ကနဲ့နော်ငါမစ္စတာထောက်လိုက်ကြည့်နေရလားဟဟာမဟုတ်ပါဘူးကုညီမီလိုက်စုံစမ်းပေးပါမို့ရလေငါစုံစမ်းနေရဆိုတာခုနာမည်ကြီးနေရဆိုင်ဆရာတရားရဲ့ဖုန်းနံပါတ်နေရဘယ်လိုလုပ်သိမှာလဲမသိသိမှာပေါ့သူလေမိုးတိမ်ညိုမိုးတိမ်ငါမသိတွေ့လားကိုဒီနေရလေဆိုင်ဆရာကြီးများတန်းတင်ရတာမှယောက်ျားမမသိမိန်းမမမသိနဲ့ညီမသိနဲ့အေးစိတ်နေပါနော်ငါငါစုံစမ်းမနေဝင်မရှောက်နဲ့အော်မာညာတန်းတင်ရမိန်းမဘာလို့မသိရပါယောက်ျားရဲ့ယောက်ျားနေရလေနေရတာကပါကျင်နေနော်ကြည့်လို့မရဘူး